လာတဲ့ခီးသွွားပြည်သူခီးသွွားပြည်သူကိုကျွန်တော်တို့စောင့်မယ်စောင့်ပြီးလာရဲ့ရှင်ကိုတာတာပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ဓာတ်နဲ့အဲဒီမိုင်းချိုးမိုင်းကိုဖြတ်ခမ်းရတယ်ဖြတ်ခမ်းပြီးတော့တဲခွဲသွားပြီးမိုင်းကလုံးဝအလုံးမလို့တော့ဘူးဆိုမှအခုကျွန်တော်တို့ရဲ့ရှိတဲ့တနက်နဲ့အဲဒီမိုင်းကိုဖောက်ခွဲခွဲပြီးမှဆက်ပြီးတော့လမ်းကြောင်းဆက်သွားတယ်ဒါပြည်သူကတော့သူကသူဟိုခွဲလို့ရင်တော့ခံလိုက်ပေါ့ဗျာအဲလိုလောကအနေထားဒီကိုတော့ကြုံတွေ့ခဲ့ရတာတော့ရတဲ့ကြီး online ဝင်ရတဲ့ရ28ရာကဘာ3လောက်ခံ LeBron တော့1ပေါင်းနေမှာဒီဘက်ပြည်သူရင်ဝင်ကိုခုလုံခဲ့ရအောင်ပြည်သူရင်ဝင်ကိုခုလုံပြီးတော့ကျွန်တော်ရဲအဖြစ်တာဝန်ထမ်းဆောင်ခဲ့တော့ကဘက်1ပေါင်းထဲမှာခြေရန်နေပါမှာလုံချုံရေးလက်ခြေရန်နေလုံချုံလက်တော့ကျွန်တော်လုံချုံရေးလက်ရတော့ဘာဖြစ်လဲဆိုတော့ဟောပြည်သူစစ်ကောပြည်သူတိပေါ့ဒီ sorry in our ကျွန်တော်တို့ရတက်ဖွဲ့ရဲ့နောက်မှာပဲလမ်းကျွန်တော်တို့ကရှေ့တန်းကနေထွက်ရတယ်။ဘယ်ဘက်ကိုထွက်ရလဲဆိုဇက်စိတ်ကိုအခုညောင်မင်းကြီးဇက်စိတ်ကိုသွားတယ်။အမှဘိုင်လုံချိုကြီးခင်းရလဲဆိုတော့ကြေးပြလုံချိုကြီးခင်းရတယ်။တို့တရုတ်ပြည်ကိုတင်ပဲကြေးပြလုံချိုကြီးခင်းရတယ်။နောက်တထုမြေအဲ့ဒါတင်ရလဲလုံချိုကြီးလမ်းဘာဖြစ်လဲဆိုကျွန်တော်တို့ရှေ့တန်းထွက်မယ်ဆိုရင်ကျွန်တော်တို့အရင်ဆုံးထွက်ပြီးမှနောက်ကပြူစော်တီကိုအားရရလဲကျွန်တော်ရဲတပ်ဖွဲ့အင်အားအလွန်ဆုံးမှ40လောက်ပဲပါမှာအပူစောဒီကအလွန်ဆုံးမရှိပါဘူးဆိုရင်200ကျော်ပတ်ဝန်းကျင်တော့ရှိမှာပဲအဲလိုလိုက်ပြီးမှကျွန်တော်အရင်ဆုံးတာဝန်ထမ်းဆောင်ရတာပေါ့သူလမ်းကြောင်းရှင်းပြီဆိုမှတော့ကအဲပူစောဒီပူစောဒီဖွဲ့လိုက်တတ်မပေါ့တတ်မပေါ့ကျွန်တော်အဲမျိုးတာဝန်ထမ်းဆောင်ရမျိုးမျိုးပဲထမ်းဆောင်ရတော့ကျွန်တော်တို့အရင်ဆုံးဘာပြီးမှလောက်ရတော့ဘာပြီးမှဘာဖြစ်လဲဆိုတော့ထိသွားလဲဘာမှမတတ်နိုင်ဘူးအချက်ချင်းချောပြက်ပြက်ဘာဖြစ်ဖြစ်ဈေးရုံတန်းမပူနိုင်နဲ့အသေးခံရတော့ပေါ့အဲ့တော့မလုံးနိုင်တော့ကျွန်တော်တို့ပြည်သူရင်ဝင်ခုလုံးဘုရားချိန်ဆက်ရတော့ချိန်ဆက်တော့ပြည်သူရင်ဝင်ခုလုံးဘုဘလူနဲ့ချိန်ဆက်လဲဆိုတော့ DRB ရင်30ရတော့ညီလေးနဲ့ချိန်ဆက်ပြီးမှဒီခက်ခဲထွက်လာတော့ကျွန်တော်လိုခက်ခဲတဲ့အမျိုးမျိုးကြုံတဲ့အချိန်မှာဗာဖြစ်လဲဆိုတော့ဒီအလုပ်လည်းပြည်သူလည်းနှိမ့်ဆက်နေရဲ့အခမ်းအနားဖြစ်နေရောကျွန်တော်ဒီပြည်သူရင်ဝင်ခုလုံးဘုရားကျွန်တော်တူလေးတယောက်နဲ့အခြေဆက်မိအောင်ကျွန်တော်လူတွေရဲ့ DRB ရင်သုံးစီရဲ့ဗန်ပန်ဆိုရဲကျွန်တော်တူလေးနဲ့ခြေဆက်ပြီးတော့သူ့အဖွဲ့နဲ့ကျွန်တော်လာကြုံမဲ့အာကိုကျွန်တော်တလကြို့ပေါ့ဟိုပါတလပိုင်းလောက်ကလေးကကျွန်တော်စဉ်းစားပြီးမှပြေးဖို့အာကိုခက်ခဲကျွန်တော်လှုပ်ခဲ့ရတာပေါ့အဲ့လိုခဲ့ရလဲဆိုတော့အဲ့ဂိတ်တွေကလုံချိုရေးဂိတ်တွေပါဗျဟိုဟာတွေကျွန်တော်တို့ပြူစောတိဂိတ်ရှိတယ်ပြူစောတိကောဘူးပြည်သူစစ်ဂိတ်ရှိတယ်ဟောအဲ့တရုတ်ကခန့်ထားတဲ့ကုမ္ပဏီဇွတ်ထက်ပြက်ကုမ္ပဏီကလုံချိုရေးဝန်ထမ်းရှိတယ်အဲ့ဂိတ်ပေါ်အဲ့ဝမ်ပေါင်ထဲမှာဂိတ်ပေါင်း40လောက်ရှိတယ်အဲ့40လောက်ကိုမှကျွန်တော်ဒီဘာဘလို့ပြောလဲဆိုတော့ကျွန်တော်တကြက်ကြီးအစင်းဆိုတော့ဈေးဝယ်သွားမှာပေါ့ဈေးဝယ်အဲ့ချက်ပြုတ်စားတော့ဖို့အတွက်အဲကျွန်တော်တို့စံလို့ CEO လို့ဈေးဝယ်ထွက်မယ်ဆိုပြီးအဲကားနဲ့ကျွန်တော်တို့လိုက်ခဲ့ရတာပေါ့တရုတ်ကပေးထားတဲ့ကားနဲ့အဲဈေးဝယ်လာလိုက်ပြီးမှအာကျွန်တော်နှစ်လပိုင်း10ရက်နေကြတော့ဗာဖြစ်တယ်ဆိုတော့ကျွန်တော်တူလေးနဲ့အချိန်မီတဲ့ချိန်မာတစ်လမ်းဆုံးနေကျွန်တော်လာကြိုပြီးမှအခုဒီဘက်ပြည်သူရင်ဝင်ခလုံးနဲ့တူရောက်လာရတာကျွန်တော်အဲကြေးပြလုံချွေတာဝန်ယူရဲချင်းအတန်းချင်း2000ဆိုတော့ကျွန်တော်ဒီလာစဉ်ပဲတာဝန်ယူရတာရှည်တဲ့အထွက်ပါကကဲရဖြစ်လဲဆိုတော့ကျွန်တော်တို့တွင်ဟိုဘောနက်နက်တနက်ပေါင်းစားရှိရဲ့တော့ကျွန်တော်ကောက်ွယ်ပြည်သူကောက်ွယ်တဖွဲ့အမြဲလာပြီးတော့ကျွန်တော်တို့အဖွဲ့ကိုလာပြီးတော့ပြစ်တဲ့ဟာတွေပါအင်းနေနေညညအစိုးရနေရဟိုအဲမျိုးစိုးရင်ရဲ့ဘာဖြစ်လဲဆိုတော့အဲမိုင်းနေတော့ချော့ထောင်ထားရလဲရှင်းတယ်ရှင်းရောဘာရှင်းတယ်ဆိုတော့တွေ့ရဲ့ပြည်သူကိုခေါ်ပြီးတော့အဲမိုင်းကိုရှင်းခိုင်းတာဒါနဲ့ဖြတ်ခိုင်းတာအဲမျိုးလောရယ်လောရတော့အကူရန်လောရတော့မလုံးနိုင်တော့ဘူးဗျမခံစားနိုင်တော့လို့အခုလိုမျိုးပြည်သူရင်ဝင်ကိုခုလုံးရဲ့အနေထားကိုရောက်သွားအောင်ကျွန်တော်ဘာဖြစ်လဲဆိုတော့မိုင်းတောင်းလျှောက်ခွဲခံရတယ်လိုက်ပြီးတော့အဲ့ဒီမိုင်းသူတို့ထောင်ထားတဲ့မိုင်းကိုထောင်ထားတဲ့မိုင်းနှစ်ဖက်မိုင်းမှာ
ကိုကိုထောင်နဲ့မိုင်းတော်ကိုမသိရလို့ဘာဖြစ်လဲဆိုတော့ပြည်သူလမ်းပြည်သူတွင်းပြည်သူဖျက်ခံရတယ်အားမျိုးဖျက်ဖျက်ပြီးတော့လာတင်တိုင်းကျွန်တော်တို့ဒီကြေးပြားတဲမှာဆိုတော့အဆင်မပြေတော့ဘူးဘလို့မှလည်းကျွန်တော်တို့ဟိုပိတ်လမ်းပဲရောက်သွားထွက်လမ်းမရှိတော့ဘူးတော့ကြောက်ဒီလာတင်တော့ကျွန်တော်တို့မကောက်တော့ဘူးကြေးပြားတန်ချီ2-3ကျော်ထုံမှာဆိုတော့ဘာဖြစ်မလဲဆိုတော့တော့ကြောက်ခက်ခဲဖြစ်မှာလားကျွန်တော်တို့လည်းမခံစားနိုင်တဲ့အချိန်နဲ့ပြည်သူရင်ခွင်ခုလုံအောင်မဲ့ဆက်သွယ်လို့ရတဲ့ညီလေးနဲ့အဲဒီ DRP ရင်းသုံးတဲ့ညီလေးနဲ့ဆက်သွယ်မှခုလိုမျိုးကျွန်တော်လို့ပြည်သူရင်ခွင်လာခုလုံခဲ့ရပေါ့ကျွန်တော်တို့ဒီဟိုလမ်းကြောင်းလုံခြုံရေးသွားရမယ်ဆိုရင်ဘာဖြစ်လဲဆိုတော့ပြည်သူကောက်ွယ်ရေးတက်ကထောင်ထားတဲ့မိုင်းကလည်းဟိုရာထုတ်မိုင်းတွေဖြစ်သွားပြီဖြစ်သွားပြီကျွန်တော်တို့ဘက်ကထုတ်ထားတဲ့မိုင်းတွေကလည်းပုံစံနဲ့တူနေတော့ဘာလို့လဲဆိုတော့ဟိုပြည်သူကောက်ွယ်ရေးတက်ကထောင်ထားတဲ့မိုင်းကလည်းကြည့်ရကျွန်တော်ဘက်ကထောင်ထားရမှန်းလည်းရှင်မသေးခွဲဘူးမသေးခွဲတော့ဘာဖြစ်လဲဘလို့လောရလဲဆိုကျွန်တော်လမ်းကြောင်းကိုရိလမ်းကြောင်းကိုအသုံးချတော့ဘာလို့လဲဆိုဟုတ်လာတဲ့အခီးသွားပြည်သူခီးသွားပြည်သူကိုကျွန်တော်တို့စောင့်တယ်စောင့်ပြီးလာတဲ့ရှင်ကိုတာတာပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ဓာတ်နဲ့အဲဒီမိုင်းချိုးမိုင်းကိုဖြတ်ခမ်းရတယ်ဖြတ်ခမ်းပြီးတော့တဲခွဲသွားပြီးမိုင်းကလုံးဝအလုံးမလုပ်တော့ဘူးဆိုမှအခုကျွန်တော်တို့ရဲ့ရှိတဲ့တနက်နဲ့အဲ့မိုင်းကိုဖောက်ခွဲခွဲပြီးမှဆက်ပြီးတော့လမ်းကြောင်းဆက်သွားတယ်။ဒါပြည်သူကတော့သူကသူဟိုခွဲလို့ရင်တော့ခံလိုက်ပေါ့ဗျာမျိုးလောကအနေထားဒီကိုတော့ကြုံတွေ့ခဲ့ရတာ။တော့ရှော့။အဲ့ကြုံတွေ့ပြီးတော့ပြည်သူအရင်ဆုံးကျွန်တော်ကိုယ်တိုင်မလို့ရဲမှမလို့ရဲတဲ့အချိန်။ဘာဖြစ်လဲဆိုပြည်သူလမ်းသွားမဲ့အချိန်ကိုဆောင့်ပြီးမှအဲ့ပြည်သူခေါ်ပြီးတော့ကျွန်တော်တို့အဲ့ဒီအော်မိုင်းရှင်းလေးရဲ့နေရာကိုအရင်ဆုံးသုံးချရတာပေါ့ဓာတ်နဲ့ဖြတ်ခိုင်းရတာဖြတ်ခိုင်းမှကျွန်တော်တို့ဆက်ပြီးတော့သွားတယ်တော့ဒီကြေးပြားလုံချိုရေးသွားတော့လဲကျွန်တော်တို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲတစ်ဖွဲ့ရှိရသွားတယ်ပြူစော်ဒီအဖွဲ့ကကျွန်တော်တို့နောက်ကလိုက်ရတယ်လိုက်ပြီးတော့ကျွန်တော်တို့ရှေ့ရလမ်းကြောင်းရှင်းပြီဆိုမှပြူစော်ဒီကနောက်ကနေလိုက်လာဥပမာဖြစ်ရင်ကျွန်တော်တို့ယူပြောပြရင်ဗျာဟိုအောင်မိုးရွာရှိကိုကျွန်တော်တို့လုံချိုရေးသွားတယ်သွားတဲ့အချိန်မှာပြည်သူ့ကာကွယ်ရေးတပ်ကတော်ထားတဲ့ရှားတို့ကိုကျွန်တော်တို့ထုတ်ထင်ပြီးတော့အာမျိုးမတဲခွဲတဲ့အချိန်ပေါ့အာမျိုးပြသွားတဲ့အချိန်မှာတော့အဒူရဲဦးလေးတယောက်ရဲ့တော့ရဲဘော်လေးယောက်ရဲ့ကဘာမှမသိဘဲနဲ့သွားကြည့်မိတဲ့အချိန်မှာထောက်ကွဲသွားတာကွဲသွားတော့ဘာဖြစ်လဲဆိုအဒူရဲဦးကချက်ချင်းဟာအုံတော့ဒီမှာထွက်တဲ့ကြီးအထိဖြစ်သွားပြီးတော့ဟိုလေးယောက်ကကျတော့ဘလို့မကောက်မရအောင်အဲဆပ်ပရာဇာမိသွားတာအဲဖြစ်စဉ်တိုင်းအဲပြည်သူကဝေးကထောင်ထားတဲ့မိုင်းနေလဲကျွန်တော်တို့ကအမြဲတမ်းကြည်နေရပေါ့ကြောက်ကြီးလန့်သာသာနဲ့သွားနေရတယ်ကျွန်တော်တို့ရှိရသွားပြီးမှနောက်ကပြူစော်တီအဖွဲ့ကလိုက်တယ်အားမျိုးကြီးပြားလုံယုံရေးသွားလဲအဲမုံဝါထီကိုကျွန်တော်တို့ကလမ်းကြောင်းယူပြရတာလောကောမီဒီယာရဲ့ဆက်လက်ရည်တည်နိုင်ဖို့ပရိသတ်တွေထောက်ပံ့ပေးမှာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမမဝီပေးချက်ကိုကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ